မင်္ဂလာပါ ဒီနေ့ကတော့ရိတ်ခါဖြန့်ဖြူးရေးအတွက်သွားဝင်နေတာပေါ့နော်ရိတ်ခါကတော့ဒီတစ်ခေါက်ကတော့လူဦးရေတော်တော်များများအတွက်ပေးနိုင်မှုအတွက်ပေါ့နော်ရခဲ့တယ်ဒါကတော့ပြီးရဲ့နေ့ပေါ့နော်မီဒီယာတစ်ခုကလည်းတွက်လာရိုက်တာလာရိုက်တော့အမျိုးသမီးရေအကုန်လုံးနဲ့အကုန်လုံးတွေးဆပြီးတော့ပေါ့နော် activity တစ်ခုပေါ့အဲ့ဒါသူတို့ professional တက်ပုံသမားနဲ့လာရိုက်ကြတယ်အဲ့ဒါပြောညနေပဲစပေးစီထွက်တယ်ဆိုချစ်လို့ရိုက်ထားပါဘောเนาะဒါကတော့ရိုးရမပြတ်အဲဓာတ်ပုံရိုက်တဲ့အခန်းလာတွေပေါ့เนาะအဲဒါကတော့ဒီဒီအနက်အနက်ဖျောင်းလိုက်လေးသဘောကျတော့ဘောเนาะအဲထမင်းစားတာထမင်းရလေးဟင်းရလေးကော့ကူချက်တာကောင်းတယ်ယောက်ျားကတော့အလိုပြောတာပဲဒါတော့ညနေမိုးချုပ်သွားပြီဘောเนาะမိုးချုပ်သွားရင်အဲပုံစံကြီးကအရင်လွမ်းစရာကောင်းနေအဲလွမ်းစရာညနေခင်းပေါ့နော်ဒါကတော့အိမ်သဘောကျတဲ့အိမ်လေးပေါ့နော်လက်ရှိနေနေတဲ့အိမ်တော့မဟုတ်ပါဘူးလို့အကုန်လုံးကိုလည်းအေဂျင်စီချင်းလေးပေါ့နော်ဒီလိုအေဂျင်အိမ်လေးနဲ့ဒီလိုအေဂျင်နဲ့ဘွားမျိုးကိုလည်းအမြဲဆုံးပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းပြပါရစေအဲကျမတို့ဘဝတွေလည်းအမြဲဆုံးအမြဲဆုံးပေါ့နော်အာကိုပိုင်အိမ်လေးနဲ့ပြန်ပြီးတော့နေခွင့်ရဖို့အတွက်လည်းညာတိုင်းဆူတောင်းဖျားမှာဆူတောင်းပြီးတော့အိပ်ပါတယ်အာအလုံးမဲ့အာရေလိုအေးပြီးပန်းလိုချမ်းမြေ့ကြပါစေအာပျော်ရွှင်ချမ်းမြေ့တဲ့ညာခင်းလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပြပါရစေအားလုံးကျေးဇူးအများကြီးတင်ပါတယ်အေးချမ်းကြပါစေရှင်